အဓိကကျွန်တော်တို့အိမ်မက်ကတော့ဒီချက်ကလေးကိုမွေးမယ်လို့ရှင်းပြခြင်းနဲ့ပြိုင်ပွဲတက်ခြင်းနဲ့မလေးရှားနိုင်ငံကိုသွားခြင်းနဲ့သွားပြီးသူတို့ရှီမှာကျွန်တော်တို့သွားပြီးကိုယ်တိုင်ရှင်းပြခြင်းလဲအဲ့အတွက်ဒီ feeling တစ်ခုနဲ့တော့မွေးတာပေါ့ဒီချက်ကလေးတွေကမလေးရှားနိုင်ငံကလန်တန်းပြည်နယ်ကဒီဝန်ကျန်းဆိုတဲ့လူကနေပြီးတော့စားပြီးဒီချက်ကလေးတွေမျိုးဆက်ပြီးလောက်တာပေါ့နော်အင်ဒိုနီးရှားမှာရှိတဲ့ဒီတောချက်တစ်မျိုးပေါ့အဲ့တောချက်ကဒီဂျပန်ချက်ကနောက်မလေးမှာရှိတဲ့ဒီတောချက်ပေါ့ဒီတောချက်၃မျိုးသူကပြီးလောက်တာပေါ့နော်ဆိုဒီလိုဆက်ဆက်ဆိုဒီအနည်းနဲ့၁၀လောက်နေတဲ့ခါမှာဒီလိုဒီလောက်လှတဲ့ပုံစံမဖြစ်သေးဘူးဒီဆရာမာဆိုတဲ့ပုံစံလေးစဝင်လာပြီပေါ့ရွေးဒန်းလေးလေအဲ့ဒီချိန်မှာသူကဒီချက်ကလေးကိုသူနာမည်ရွေးချယ်တာပေါ့ရွေးသူကဒီရာမာဆိုတဲ့ဒီဘရင်နာမည်ကိုသူကတုံးလာဆိုဒီချက်ကလေးရဲ့ရဲစွမ်းတက်သည့်နဲ့ပြည့်စုံတယ်ပေါ့နော်အဲ့မှာသူကဒီချက်ကလေးကိုဆရာမာဆိုပြီးတော့သူကပေးလိုက်တာအဲ့ဒီကနေမှနောက်ပိုင်းကျတော့ဒီမျိုးနွယ်သူတခုတခုပေါ့ဗျာသူဒီချက်ကိုဖောက်တဲ့ဘရီဒါတွေပေါ့တယောက်တယောက်ချင်းစီရနေပြီးတော့ဒီချက်ကလေးတွေကိုတေချာဘရီလုတ်တယ်သူတို့အဲ့ဘရီလုတ်လိုက်တဲ့ချက်တကောင်တကောင်တိုင်းမှာသူတို့ကသူတို့ရဲ့မျိုးရိုးမျိုးနွယ်ကိုတတ်လိုက်တယ်အဲ့ဦးမှာဆိုဗျာသူတို့မှာဒီဒါကတော့မလေးခေါ်ပါလို့ရာဂျာအရွာတို့အခရက်တို့သူမျိုးရိုးနွယ်တွေအများကြီး30ကျော်လောက်ရှိတဲ့မျိုးရိုးကအဲ့ဒီမျိုးရိုးတစ်ခုတစ်ခုစီတိုင်းမှာလည်းသူ့ရဲ့အားနဲ့ချက်အားသားချက်အလှဟိုလိုအပ်ချက်အဲ့လိုမျိုးတွေရှိတာပေါ့နော်အဲ့အဲ့ဒါကိုနောက်ဒီဘရစ်လုတ်တဲ့လူတွေကနေပြီးတော့တေချာပြန်ဘရစ်လုတ်ရတာပေါ့နော်အမဘယ်မျိုးရိုးနဲ့ဘယ်မျိုးလေးနဲ့ဆက်လိုက်ရင်ချက်ကလေးကဘလို့ပုံစံထွက်မလဲအဲ့အဲ့လိုနောက်ပိုင်းတော့တကယ် update ဖြစ်လာတာပေါ့နော်ချက်တွေကလှတယ်လှတယ်လှလာတာပေါ့သူတို့ကလှုပ်မွေးလဲရတယ်လောင်မွေးလဲရတယ်ဒါပေမဲ့ဟိုသူတို့မှာတစ်ချက်ကသူတို့ကပြိုင်ပွဲဝင်ရတဲ့ချက်ဖြစ်တဲ့အတွက်သူတို့ကအရန်တိတ်လွင်လည်းမကောင်းဘူးသူတို့အဓိကဒီလိုခုံပေါ်မှာတင်ထားရမယ်ခုံနဲ့အမြဲသူတို့ရင်ပါနေအောင်ထားရတယ်အဲ့တော့ဒီခုံအောက်ကိုခုံဆင်းတဲ့အချက်တွေကသူတို့မှာမရှိအောင်လုပ်ထားရတယ်အဓိကသူတို့ကလွတ်တယ်ဆိုတာအချိန်တခုလွတ်ရတာပေါ့နော်ဥပမာတနေ့ကိုအမားတို့လွတ်ချင်တယ်တနာကြီးပေါ့အဲ့လိုမျိုးဒီအခုဝါသနာရှင်တွေကဘယ်လိုပဲမွေးပေါ့အဓိကဆယ်ထားမှာတကောင်အစမွေးမယ်ဆိုရင်အရေးအကြီးဆုံးတစ်ခုပြောချင်တာကဆယ်ထားမှာမမွေးခင်မှာအရင်လေးလာတဲ့လေလေးလာမယ်ဒီဆရာမလေးဘလို့သူ့ရဲ့နေထိုင်ပုံလေးပေါ့နော်သူ့အထားအတူဒါလေးတော့လေးလာပြီးမှမွေးစေခြင်းလေဒါမှလည်းချက်ကလေးတွေရဲ့လှပနေမှာဟိုပုံမှန်ရေချိုးပေးရမယ်သူတို့မွေးလေးတန်းတန်းရှင်းရှင်းထားရမယ်ချက်ချက်တန်းရှင်းလေးလုပ်ရမယ်နေတိုင်းသူတို့တနေ့တစ်ခေါက်တော့ဒီလိုမျိုးအပြင်ထုတ်ရမယ်ဒီလိုကင်တွယ်ပေးရမယ်ဒီလိုမှသူတို့ကဟိုအမြင်နဲ့လှပအဓိကသူတို့ main ကလေးတယောက်လိုပဲ main ကလေးတယောက်ကဘလောက်အလှနေအောင်ပြင်လဲအလှပြင်လဲသူ့ရဲ့သူကချောမောလှပသွားသူပဲဒီဆရာမလေးတွေကလည်းသူတို့ဘလောက်ယူရလဲဘလောက်ကျင်နာမလဲအဲ့လောက်သူတို့ကလှပနေမှာသူကလောင်လေလှလေသူကလောင်ပြီးမွေးလေလှလေဆိုတဲ့ချက်ပဲအော်တိုက်ခမ်းမှာမွေးလို့လည်းရတယ်ဘလောက်ပဲအင်ဂျင်ချင်းလေးနဲ့သူတို့အတွက်ကလုံလောက်တယ်ဟိုသူတို့အတွက်ကဥပမာကျမလေးတကောင်ပေါ့ဒီကျမလေးတကောင်အတွက်ကတပေခွဲပတ်လေပုံးလေးဆိုလုံလောက်ပြီသူ့အတွက်တကောင်လဲနေဖို့အတွက်ကတပေခွဲအမြင့်တပေခွဲအကျဲတပေခွဲအရှိဒါသူတို့အတွက်လုံလောက်တယ်အဲဖောက်မယ်ဆိုရင်၃ပေအရှိလောက်ရမယ်တပေခွဲအမြင့်တပေခွဲအကျဲဒါလုံလောက်တယ်ဒါဖောက်ချက်ဒါနဲ့တစ်နှစ်လုံးဒီတောင်ရင်ထဲမှာထည့်ပြီးမွေးလို့ရပါတယ်နောက်အစာပိုင်းအစားကြတော့တယောက်နဲ့တယောက်ကတော့မတူကြဘူးကျွန်တော်ကတော့ဒီချက်ကလေးအတွက်ကျွန်တော်ကိုယ်တိုင်ကိုယ်ပိုင်ဖော်မြူလာနဲ့အစားကိုဆက်ဒီမွေးမြူရေးသမားတွေရှိမှတင်ယူတယ်ကိုယ်ဆိုင်ဆိုင်နဲ့ကိုယ်ဖော်မြူလာနဲ့ကိုယ်ဖြတ်သွားပါတော့ကြက်ပေါက်သေးသေးလေးကြောင့်ကျွန်တော် CB ဇာကိုကျွေးလာပါတော့ဒီ CB ဇာကိုရက်20လောက်ကျွေးတယ်ဘာဖြစ်လို့ကျွေးရလဲဆိုတော့ CB ဇာကသူကအစားရဲ့ဟိုအတောင့်ဖြစ်တဲ့အတွက်သူကခြေထားတယ်အစားအမုံလေးလေကလေးတွေတော့ကကြောင်လုံလောက်တယ်ဟိုဥမာချီးကတ်တာတို့ကျမ်းမာရေးပိုင်းပေါ့စီပီစာထဲမှာဆေးဝါအာဟာရပါတဲ့အတွက်စီပီစာကျွေးတယ်ရက်20ကျော်မှကျွန်တော်အစာအုပ်ပြန်ကျွေးတယ်အဲသူတို့သိညာအဲကျွန်တော်ဒီကချက်ကလေးဆိုရင်တော့အဲသူတို့မညံရှိတယ်ပြောရမှာပေါ့နော်အဲသူတို့ဘလောက်အော်ကျွန်တော်တကားရှေ့မှာသွားရက်လိုက်တာလို့ကျွန်တော်ဟဲ့ဆိုအော်လိုက်တာနဲ့အကုန်လုံးပစပိတ်ပဲတိတ်သွားပြီသူတို့ဘလောက်အော်နေအော်နေဒါပေမဲ့ဒီဇိန်းတွေပါဆိုသူတို့ကမရဘူးအဲကိုအမြဲအစာကျွေးနေတယ်လို့သူတို့မှတ်မိတယ်နောက်တော့အဓိကအဲ့ဒါပဲလေပြိုင်ပွဲဝင်တယ်ဆိုတာသခင်နဲ့သူ့နဲ့ကြားရဲ့နားလည်မှုအကိုချက်ကလေးအထာကိုကိုပဲသိတယ်တခြားလူကိုသွားရှင်ပြိုင်ငိုင်းလို့မရဘူးအတူနဲ့ကိုနဲ့အပေးယူလုပ်ရတာပေါ့ညာပြိုင်ခွဲကစားတယ်အဲ့လိုပေါ့အဲသူတို့ကပုံစံအမျိုးမျိုးကွဲပြားတယ်ပေါ့နော်ဥပမာသူဆိုရင်ခြေထောက်လေးကဒါကျွန်တော်တို့အခေါ်ဝေါ်ကြောင့်ခြေစကားပေါ့ခြေထောက်လေးတူမယ်သူ့ body ကဒီကပန်းသီးလိုပဲလို့အသေးပုံဟတ်ရှိတ်လို့ဟတ်ရှိတ်ဖြစ်နေရမယ်သူ့အသေးလေးလိုပဲမကြည့်လိုက်အဲနောက်တစ်မျိုးရှိမယ်လို့တည်သီးလို့ body ပိမ့်မင်းရှိကြီးနောက်ဒီခန္ဓာကိုယ်ဖွဲ့စည်းမှုဆိုလေဟိုအမျိုးမျိုးကွဲပြားပါဘောနော်နောက်ထပ်ဒီလို6ရှည်တဲ့ကောင်တွေလည်းရှိမယ်ဒီမှာအမောက်ခေါင်းလှသွားတာရှိမယ်အမိပိုဇီရှင်ကွာတာရှိမယ်အရောင်ကတော့ကာလာမျိုးစုံရှိတယ်ကျွန်တော်တို့တခြားချက်တွေမှာရှိတဲ့ကာလာဒီချက်တွေမှာလည်းရှိတယ်ချက်ကတကောင်းတကောင်းလည်းအလှပမှုကမတူပြည့်ပြည့်စုံတဲ့ချက်ဆိုတာတော့တော်တော်ရှားတယ်မတူဆိုရင်တော့သူ့မှာချက်ကလေးအကုန်လှတယ်သူ့အဲ6လောက်ပြန်လေသူ့ကိုကြတော့သူ6လောက်ကလေးတူတဲ့ခါကျတော့သူ့ရဲ့လိုအပ်ချက်အဲ့ဒါသူ့ဆိုရင်6လောက်ကအရှိဒီမှာသူ့ရဲ့ဖွဲ့စည်းမှုကအရှိကတ်တင်လေးဖြစ်တယ်
ီသူ့ရဲ့ပုံစံသူကြားရမှာဒီအမောက်ကသိမလားဒီဆရာမရဲ့တံပိုးဆိုတော့အဲ့ဒါပဲသူ့ရဲ့လှပမှုပုံမှာသူ့ရဲ့တံပိုးကဖြစ်တာဟိုလှပနေမှာပြိုင်ပွဲဝင်လိုက်တဲ့ချက်တကောပြိုင်ပွဲလဲဝင်လိုက်ပြီဒီချက်ကပြိုင်ပွဲမှာစုရသွားပြီဆိုရင်ညမငွေ300ကျော်ဒီတန်ကြီးရှိတာပေါ့နော်ဒီချက်ကလေးတွေရဲ့တန်းတော့10နှစ်လောက်ထိတော့နေတာပေါ့နော်သူတခြားချက်တွေလိုပဲ10နှစ်အများဆုံး12နှစ်ပေါ့သူတို့တော့ကြောက်လူတွေလိုပြောမယ်အသက်ကြီးလာပြီပေါ့ဟောသူဆိုရင်အခုဒါ8လသားလောက်ရှိပေါ့ကိုကြတော့တကောင်ကိုသူတို့ကအပြည့်အဝအဖြစ်ရတော့အနည်းဆုံး1000ပေါ့နော်သားခွဲလေးတကောင်1000နေစားညမပြီမှာတော့လက်ရှိ8000လောက်ထိလည်းအယောင်းဝင်လောက်ကြတာပေါ့နော်ဟိုအဲ့ဒါကလည်း8000တော့ဒီလိုအကောင်ကျွယ်တွေဖြစ်လာပြီပေါ့နော်အဲ့လိုအကောင်ကျွယ်တွေမှာသူ့ရဲ့လှပမှုမှာသူပြိုင်ပွဲကစားတာမှုသူစုရတာလည်းအဲ့ဒီပေါ်တွေမှာတန်ဖိုးဖြစ်လာပေါ့နော်ဒီဟာတော့အဓိက feeling ဖြစ်တဲ့အတွက်ဟို feel လိုက်လာလို့ဈေးပေးကြတာပဲဗောနော်ဥမာလူတယောက်ကြည့်တယ်ဒီချက်ကလေးကိုကြိုက်တယ်သူဖိနေလာသူ့တော့10သိန်းနဲ့ဒီချက်ကသူ့အတွက်တန်ဖိုးရှိတယ်သူဝယ်လိုက်မှာပဲနားမလဲလူတွေ့ကြတော့အဒီချက်10သိန်းဆိုတော့အဲသူ့အတွက် feeling မရှိတဲ့အတွက်သူဒီဟာတန်မှာမဟုတ်ဘူးအဲကျွန်တော်ဒီချက်ကလေးတွေကို2006ခုနှစ်ကစပြီးနေတာဗောနော်ပထမပိုင်းတော့ဒီလိုပေါ့ twin နဲ့လူတွေရှိတာဗောနော်ကျွန်တော်တို့ဒီမှာရန်ကုန်မှာကအများကြီးပဲ twin ကြတယ်ကျွန်တော်တို့လည်းဒီ online kit ထားလာတဲ့အချိန်ကျတော့ကျွန်တော်တို့ဒီ online တွေကတုံးတော့အဲဒီမလေးကလန်တန်းပြည်နယ်ကအဘီဇိုကတ်ဆိုတဲ့လူနဲ့ကျွန်တော်တွားပြီးတော့သူတို့ friend ဖြစ်တာဗောနော်အဲဖြစ်တဲ့အချိန်မှာကျွန်တော်ကပြောလို့ငါတို့မြန်မာပြည်ရဗောနော်မင်းတို့ဒီချက်ကလေးတွေကိုဟိုလိုချင်တယ်ဗောအာငါတို့ရောင်းမိနိုင်မလားဗောအဲသူကအဲ့ချိန်မှာရောင်းမိမယ်ဗောအဲ့ဒီကနေပြီးတော့ဒီလိုမိတ်ဆွေဖြစ်ပြီးတော့စာရေးတွင်းပြစ်သွားတာဗောနော်အဲသူတို့ចမ်းမာရေးအចမ်းခံနိုင်မှုအပိုင်းကတော့တခြားဗမာချက်တွေလိုပါပဲအဲသူတို့မှာအများဆုံးဖြစ်တာဝမ်ယောဂါရှိမယ်နောက်ပြီးတော့ဒီမျက်နာတွေရောင်းတဲ့ဆီယာတွေဗောချွဲချွဲထားမယ်နောက်ကြောက်ယောဂါဒါတခြားဗမာချက်တွေမှာဖြစ်တဲ့ယောဂါအားလုံးသူတို့မှာလည်းဖြစ်တယ်တခြားဒီကျွန်တော်တိုင်းရင်ချက်တွေမှာလည်းလုံးဝချက်နာရာသီရောက်ပြီးလဲလိန်တန်းကြနာဖြစ်တာမျိုးတို့ဒါမျိုးတွေလည်းသူတို့မှာရှိတယ်အဲ့တော့သူတို့ကတော့ဒီကျက်ကကြတော့တခြားတိရိစ္ဆာန်တွေမလို့ကြိုတင်ကုတာတာပဲကွက်ကဝယ်တာပဲရတယ်။ तू ကဟိုဖြစ်မှာကုရတာ तू ကမလွယ်ဘူး။သေတာများတယ်ပေါ့နော်။အခုလက်ရှိမှာဆိုရင်တော့ကျွန်တော်ကျက်ကလေးတကောင်မလေးရှားနိုင်ငံမှာရှိနေတယ်။ကျွန်တော်ညီမပြီးကနေပရီလုပ်ပြီးတော့မှကျွန်တော်တငယ်ရင်းတယောက်ဖောက်တာပေါ့နော်။အဲ့ဒါလေးကိုဖောက်ပြီးတော့ကျွန်တော်ဟို तू ကလက်ဆောင်ပေးလိုက်တယ်။ဒီကျက်ကလေးကအရန်ကောင်းတဲ့ခါကျတော့ကျွန်တော် Facebook ပေါ်တင်လိုက်တယ်။တဲကမလေးရှားကနေပြီးတော့ကျွန်တော်ဒီကျက်ကလေးကိုငါတို့လိုချင်တယ်ပေါ့။မလေးနိုင်ငံကနေပြီးတော့ဒီလိုမျိုးဖိတ်ခေါ်လဲဆိုတာကဘာမှတော်တော်ရှားတယ်။သူတို့ကိုရှင်ပြိုင်မဲ့လူမရှိဘူး။သူတို့ကဒီချက်ကိုတီထွင်းတဲ့လူဒီချက်ကိုထုတ်လုပ်တဲ့လူသူတို့ကိုလာရှင်ပြိုင်မှုဆိုတာဟိုဘလို့မှမဖြစ်နိုင်ဘူး။အဲဒါမဲ့ကျွန်တော်ဂုံတော့ပေါ့နော်။ကိုယ်ရှိရချက်ကိုသူတို့ကတလေးတစားနဲ့ဒီချက်ကလေးငါတို့ပေးပါလာပေါ့နော်။ငါတို့လိုချင်တယ်ပြိုင်ပွဲတွေဝင်ချင်တယ်။အဲကျွန်တော်ပို့ပေးလိုက်တယ်ပေါ့နော်။ကျွန်တော်တလာသားလေးပေါ့။အခုလက်ရှိမှာဆိုမလေးရှားနိုင်ငံ BOB ဆိုတော့စူယူပါတိတ်လိုက်ပြီ။အဲတော့အောင်မြင်မှုဟိုရလာပေါ့နော်။ဒါပထမဆုံးခြေလှမ်းပေါ့။ချက်ကလေးအသင်းအဖွဲ့လေးတစ်ခုလုပ်ဖို့ကျွန်တော်တို့ရည်မှန်းလာတယ်ပေါ့နော်။အဲဒါကိုလည်းကျွန်တော်တို့မွေးမြူရဲလူကြီးတွေကလည်းကျွန်တော်တို့ကူညီပေးဖို့လည်းအကုန်လုံးကန့်လန့်လာပြီပေါ့နော်။အဲ့တော့ကျွန်တော်တို့ဒီဟာကိုမကြိုင်လို့ကျွန်တော်တို့ခုနကျွန်တော်ပြောတဲ့ရည်မှန်းချက်လို့ပေါ့နော်။ကျွန်တော်တို့ဒီဆလာမလေးတွေမွေးတယ်ကျွန်တော်တို့အလှပြိုင်နေတာပေါ့နော်။တို့ရဲ့ဟိုမွေးမြူရတဲ့ feeling ကိုကဒီခုံပေါ်တင်ပြီးအလှပြိုင်ရတာတို့ရဲ့အဓိကအရသာပဲ။ဒီတနေ့ဝင်တို့ခုံပေါ်တင်ပြီးကြည်ရင်တို့ကြည်ရတာ feel ရှိနေပဲ။ကျွန်တော်တို့ကပြိုင်ပွဲတွေများများလုပ်တယ်ပေါ့နော်။အခုလက်ရှိလည်းကျွန်တော်တို့လုပ်နေတယ်ပြိုင်ပွဲတွေ။ခုနလိုပေါ့လာလိုက်လာကြပါလေ။ဟိုပွဲကြီးတွေဆိုလဲဒီညီမတို့ပြီးလုံးနှီးပါလာကြပါလေ။ဟိုဝါသနာရှင်လေးညီမကြီးမှအများကြီးရှိပါလေ။နိုင်ငံသားကိုတွားပြီးရှင်ပြိုင်ရင်လေ။အဲရှင်ပြိုင်မှုအတွက်ကကျွန်တော်တို့ဦးနာလိုပေါ့ကျွန်တော်တို့အဖွဲ့စည်းတဲ့ဟိုတရားဝင်ပုံစံမျိုးလေးဖြစ်မှလဲနိုင်ငံတော်ကနေပြီးတော့ပံ့ပိုးကူညီပေးမှကျွန်တော်တို့တွားတဲ့ခါကျရင်အဆင်ပြေမယ်ဟိုဘက်နိုင်ငံ။အခုဆိုကျွန်တော်ချက်ကလေးမလေးရှားပို့လိုက်တယ်ဆိုတော့ဟိုမလေးနိုင်ငံသားတယောက်အနေနဲ့သူကပြိုင်သွားတာပေါ့။ဟိုကိုယ့်နာမည်သုံးလို့မလွယ်ဘူး။အဲ့ဒါဘာကြောင့်လဲကျွန်တော်ကပို့တယ်ဟိုကကျွန်တော်အောက်ကနေပို့ရတာဟို။အခုကျွန်တော်တို့တရားဝင်လမ်းကြောင်းနဲ့ပို့မယ်ဆိုရင်ကျွန်တော်တို့ဂုံရှိသွားနဲ့ရှင်ကော့ပြီးတို့နိုင်ငံမှာတွားပြီးညမာဆိုတဲ့ဂုံနဲ့ရှင်ပြိုင်ရလာကိုနိုင်ငံကိုသားပြုပြီးတွားပြိုင်ရလာအဲ့ဒီဟာကျွန်တော်တို့ရည်မှန်းချက်ပဲဒီက